ုံးဆော့ပြီးတော့ဘယင်းတပင်ရှိတိလောက်အောင်မှာတာဝန်ထမ်းဆောင်ပြီးသူနဲ့တူဘလို့နေချက်မဲဆိုတာနေမီလေးချက်ထွင်းမဲဆိုတာကိုကျွန်တော်ဗီဒီယိုလေးမှာကြည့်လိုက်ရအောင်နော်โอเคကျွန်တော်တို့ဂိမ်းကိုစလိုက်အောင်
Out for a stroll, are we?
Ah!
We'll have our pay, or we'll have our fun. Thank you.
Yeah!
Thank you.